ယောက်ျားတယောက်တည်းနှစ်ဆတန်ပါတဲ့အမျိုးသမီးများမင်္ဂလာပါရှင်ပွိုင်ချန်နယ်မှာကြိုဆိုပါရစေဒီအမျိုးသမီးတွေကတော့ယောက်ျားတယောက်ကိုစက္ကန့်ပိုင်းအတွင်းအလဲထိုးနိုင်တယ်ခွန်အားတွေလည်းယောက်ျားတွေထွက်ပို့ပြီးတော့တန်မာလုံးပြီးဘော်ရီကလည်းမိမိုက်နေတာကြောင့်ကမ္ဘာအတန်းဆုံးမျိုးသမီးများဖြစ်သတ်မှတ်ထားခြင်းကိုခံခဲ့ရတယ်ဒီနေ့မှာတော့လက်ရှိချိန်တည်းကမ္ဘာအတန်းမှာဆုံးမျိုးသမီးအဖြစ်သတ်မှတ်ထားခြင်းခံခဲ့ရတဲ့မျိုးသမီးတွေအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျမတို့နဲ့အတူတူဗီဒီယိုလေးကိုကြည့်လိုက်ကြအောင်ပါ။နံပါတ်1အာရီအန်ဒါဆန်။အာရီအန်ဒါဆန်ဆိုတဲ့မျိုးသမီးကြီးကတော့1996ခုနှစ်မှာဒိမန်နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။သူမွေးဖွားပြီးတိတ်မကြခင်မှာတော့မိသားစုကဆွီဒင်နိုင်ငံမှာပြောင်းရွှေ့အခြေချခဲ့ပါတယ်။အာရီကသူ့မအသက်9နှစ်အရွယ်မှာတင်အားကစားကိုစိတ်ဝေစားခဲ့တာဖြစ်ပြီးတော့စိတ်တက်တမ်းမတဲ့မျိုးသမီးတစ်ဦးလည်းဖြစ်ပါတယ်။သူမကစဲကျော်တဲ့အရွယ်မှာတင်ထိုင်းနိုင်ငံရဲ့နာမည်ကြီးရိုးရအားကစားပွဲဖြတ်တဲ့မွေထိုင်းကိုစိတ်ဝင်စားခဲ့ပြီးတော့သူမကိုယ်တိုင်နဲ့မွေထိုင်းနဲ့ပတ်သက်တဲ့နီးစနစ်တွေကိုစနစ်တကျသိမ်းယူခဲ့ပါတယ်။ဒါကြောင့်မင်းသူမကစဲကျော်တဲ့အရွယ်မှာတင်တခြားသောအမျိုးသမီးတွေထက်ပိုကြီးပြီးတော့ဖိုက်တာတယောက်လိုဖြစ်နေခဲ့ပါတယ်။သူမဘဝရဲ့36နှစ်တာကာလလုံးမှာကိုယ်ခန္ဓာလေးချိန်ငံလုံးမှုတွေကိုတရက်လုံးမနာမနေလေးချိန်ခဲ့တယ်လို့သူမလိုအကြံခံတမချင်တဲ့အမျိုးသမီးတွေကလည်းနီလန်းမကဲစွာနဲ့အကြံပေးခဲ့ပါတယ်။တမက2004ခုနှစ်မှာကာယပလမေပြိုင်ပွဲမှာပထမဆုံးရရှိခဲ့ပါတယ်။အဲဒီနောက်ပိုင်းမှာလည်းသူမရဲ့အကြံခံတဲ့ပေါ်တွေကိုဆက်လက်ထိမ့်သိမ်းသွားနိုင်ခဲ့ပြီးအမေရိကန်နိုင်ငံကကျင်းပတယ်။ကာယပလပွဲတော်တော်များမှာလည်းပါဝင်ရှယ်များကမတူညီတဲ့စုတစိတ်ပေါင်းများစွာကိုရရှိခဲ့ပါတယ်။ဒါပြင်သူမရဲ့အင်အားနဲ့ပတ်သက်ပြီးစဲကျော်တဲ့ကောင်းလေးနှစ်ယောက်နဲ့တောင်ရှင်ဖိုက်နိုင်နေဆိုပြီးတော့ကြွားလုံးထုတ်ခဲ့ပါသေးတယ်။နံပါတ်နဲ့အရစ်ကီလီအရစ်ကီလီကတော့တမရဲ့ပြိတ္တတွေကချောကလိတ်ချေကိန်းအိုဘာဘာတအစရှိတဲ့နာမည်ပြောင်မျိုးစုံကိုပေးထားတာဖြစ်ပါတယ်။တမကအမေရိကန်နိုင်ငံသားတဦးဖြစ်တယ်လို့အမေရိကန်နိုင်ငံရဲ့ကာယပလမေရဲမှာအောင်မြင်မှုအများဆုံးရရှိထားသူဖြစ်စံချိန်တင်ထားတာဖြစ်ပါတယ်။တမရဲ့ခန္ဓာကိုယ်နောက်ပိုင်းတဲ့ကြွက်သားတွေနဲ့လက်မောင်းတွေကတင်းရင်းလွန်းနေပြီးမြင်ရသူတွေဖို့မယုံနိုင်ရလောက်အောင်ဖြစ်ခဲ့ပါတယ်။အရစ်ကတော့သူမရဲ့ကာယပလမဲ့တရှောင်းတင်းကျပ်တဲ့အစားအသောက်ပုံစံတွေနေထိုင်မှုပုံစံတွေကြောင့်လူတီများပြီးသူမအသက်ထဲကိုယ်ခန္ဓာလှပဖို့ကပိုအရေးကြီးတယ်ဆိုပြီးတော့ခတ်ယူထားတာဖြစ်ပါတယ်။သူမရဲ့ကြက်သွားတွေကလည်းတခြားသောကာယပလမောင်နေနည်းတို့ဖွဲ့မျိုးတိုးတက်နေတာစိတ်ကျအဖြစ်သူမရဲ့ခွန်အားကိုလည်းမှန်းဆလို့ရမယ်လို့ထင်ပါတယ်။တမကတော့လက်ရှိအချိန်မှာအသက်49နှစ်ရှိနေပြီဖြစ်ပြီးတော့ IFBB မောက်အိုလံပီယာချန်ပီယံဆုကိုစဲချိန်ထိရရှိထားသလို Heavyweight တန်းတစ်ခုမှလည်းရွှေတံဆိပ်18ခုရယူခဲ့တဲ့အပြင်အခြားသောစုပလားပေါင်းများစွာရရှိထားသလိုအမေရိကန်နိုင်ငံရဲ့အောင်မြင်ဆုံးကာယပလမဲ့တဦးလည်းဖြစ်ပါတယ်။တမက2022ခုနှစ်မှာအကစားသမားဘွားကနေအနားယူလိုက်ပေမဲ့တမိုင်းတစ်ယောက်အကောင်းဆုံးစူပါစတာအကစားသမားတစ်ယောက်ဖြစ်ခဲ့သလိုလက်ရှိအချိန်မှလည်းသူမတဲကျွမ်းတဲ့အရာဖြစ်တဲ့ကာယပလသင်တန်းချောင်းမှလည်းမျိုးဆက်တဲ့လူငယ်တွေကိုအကောင်းဆုံးမွေးထုတ်ပေးလျက်ရှိပါတယ်။နံပါတ်3ယိုလန်ဒါယူယိုလန်ဒါကတော့1963ခုနှစ်မှာအမေရိကန်နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပြီးအဖေမေကဆင်းပြစ်သွားတာကြောင့်ငယ်ဘဝကိုအဖွားဖြစ်သူနဲ့တောင်ကျေးပြန်လာခဲ့တာဖြစ်ပါတယ်။တမကငယ်စဉ်ကတည်းကအာကစားနဲ့စိတ်သက်သူမဟုတ်ခဲ့ပေ။ကျွန်မအာကစားကိုစိတ်ဝေစားခဲ့တယ်လို့ကျွန်မမဲ့တကူဖြည့်ချင်ခဲ့ပါတယ်။ဒါကြောင့်တမကကျွန်မနီးစနစ်တွေကိုတင်ကြားခဲ့တယ်လို့ကိုခန္ဓာကြက်ခိုင်မှုလေ့ကျင့်ခန်းတွေကိုလည်းပြင်းထန်စွာလုပ်ခဲ့ပါတယ်။အစမှာတော့ professional ကျွန်မမဲ့အဖြစ်ပြိုင်ပွဲတွေကိုဝေရောက်ဖို့ပြင်ဆင်ခဲ့ပေမယ့်လေ။ကျောင်းရဲ့တိုက်တော်မှုကြောင့်ကာယပလမဲ့အဖြစ်ရှင်ပြိုင်ခဲ့ရာဒုတိယနေရာကရရှိခဲ့ပါတယ်။တမကအပျော်တမ်းဘဝကနေကာယပလပြိုင်ပွဲတွေစီကိုချင်းကပ်လာတာဖြစ်ပြီး1992ခုနှစ်မှာသူမရဲ့ပထမဆုံး International ဆုကိုရယူနိုင်ခဲ့ပြီး1993မှာသူမရဲ့ Professional ဘဝကိုတရားဝင်စတင်ခဲ့ပြီးတော့သူမရဲ့ဘဝကလည်းတစ်စိတ်ချောပြောင်းလဲသွားခဲ့ပါတယ်1998ခုနှစ်တွင်မှ Miss International ဆုကိုရရှိခဲ့ပြီးဖင်နက်နဲ့ပတ်သက်ပြီးတော့မဂဇင်းစာမျက်နှာတွေထက်မှသူမရဲ့လေးချင်းမုံတွေပြင်ကာယပလနဲ့ပတ်သက်ပြီးအကြောင်းအရာမျိုးစုံတို့ကိုမျှဝေပေးခဲ့ပြီးနာမည်ကျော်ကြားလာပါတယ်။ Rolando ကိုကာယလေးချင်းခံပြိုင်ပွဲတွေမှာ6ချိန်အထိရှင်ပြိုင်ခဲ့ပြီးအောင်မြင်တဲ့သူတဦးဖြစ်လူအများရဲ့အားပေးထောက်ခံမှုတွေကိုရယူသွားနိုင်ခဲ့တာဖြစ်ပါတယ်။နံပါတ်၄ Alina Popa အလီနာပူပါကတော့သူမရဲ့အသက်12နှစ်အရွယ်မှာတင်လှပတဲ့ခန္ဓာကိုယ်အချိုးအစားကိုပိုက်ဆိုင်ထားခဲ့တာဖြစ်ပါတယ်။သူမကတော့
ရိုမေးနီးယားနိုင်ငံသူတဦးဖြစ်ပြီးတော့ရိုမေးနီးယားနိုင်ငံကိုစားပြုပြီးကာယပလပြိုင်ပွဲပေါင်းများစွာကိုရှင်းပြခဲ့သူဖြစ်ပါတယ်။တမအနေနဲ့ကာယပလမယ်ပြိုင်ပွဲတွေကို2019ကနေစတင်ခဲ့ပြီးတော့တမရဲ့ကျင်းမာလာတဲ့လက်မောင်းချက်သားတွေအများနဲ့မတူတမှုထူးခြားတဲ့ကုခန္ဓာဖွဲ့စည်းပုံတွေကြောင့်ညီအစ်ကိုဖို့ကြောက်ခမန်းလေးလေးဖြစ်ခဲ့ရပါတယ်။တမက2019ခုနှစ်ကနေ2018ခုနှစ်အတွင်းကျင်းပခဲ့တဲ့ကာယပလပြိုင်ပွဲအကုန်လုံးမှာပါဝင်ရှင်ပြိုင်ခဲ့ပြီးပြိုင်ပွဲတိုင်းရဲ့ထိပ်တန်းနေရာ၅နေရာမှာလည်းသူမပြိုင်ခဲ့တဲ့၈နှစ်လုံးလုံးမှာပါဝင်နေခဲ့တာဖြစ်ပါတယ်။သူမရဲ့အားကစားသမားတက်တဲ့အာမြင့်ဆုံးဖြစ်2018မှာ IFBB World Championship မှာပထမဆုံးရရှိနိုင်ခဲ့တာကသူမကိုရိုမေးနီးယားအားကစားသမားမှာအကြောကြားဆုံးသူတဦးဖြစ်စေခဲ့တာဖြစ်ပါတယ်။တမက2013ခုနှစ်စက်တင်ဘာလ17ရက်နေ့မှာခင်မုန်းဖြစ်သူနဲ့ကွာရှင်းခဲ့ပြီးကော်ဒိုရာဒိုမှာပျောက်ရွှေ့အခြေချကနေထိုင်ခဲ့တာဖြစ်ပါတယ်။အလီနာကအဲ့နောက်ပိုင်းတွေမှာတော့ professional နေပြလိုင်းကိုကုပြောက်ခဲ့ပြီးလူငယ်များစွာကိုမွေးထုတ်ပေးလျက်ရှိနေပါတယ်။နံပါတ်ကခင်ချီစေစကီခင်ချီစေစကီကတော့1969ခုနှစ်မှာအမေရိကန်နိုင်ငံမှာမွေးဖွားခဲ့တာဖြစ်ပါတယ်။သူမရဲ့ဖခင်ဖြစ်တော့ကသူမတို့နေထိုင်ရာမြို့မှာဘောလုံးသေးတဲ့တဲ့ရဲ့နေပြတကူဖြစ်ပြီးတော့ငယ်စဉ်ကလေးကအားကစားရည်နဲ့မဆိုင်ကားခဲ့ပါဘူး။သူမကိုပရိသတ်တွေကနေဂျာပန်လို့ခေါ်ချပြီးဆယ်ကျော်တဲ့ဘဝမှာအီရိုပိတ်ကစားပြီးတော့1998မှာကိုကာယလေးချင်ခံနေလှောက်ဆောင်မှုနာမည်ကျော်တင်းတန်းနီးပြဆိုင်ရာချက်စီရဲ့ပန်းမွှန်းမှုနဲ့အတူကိုကာယလေးချက်မှုတွေကိုဒရက်ဆက်လုပ်ခဲ့ပါတယ်။ချက်စနဲ့တွေ့ပြီးတော့တုံးလာကြပါတယ်။တမရဲ့ရှေ့ပြီးသားခန္ဓာကိုယ်ကအရင်ကထည့်တိတာထေရှားစွာပြောင်းလဲသွားခဲ့ပြီးတော့ကာယပလပြိုင်ပွဲတွေမှာစတင်ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။1989 MBC အငယ်တန်းထွက်ရစ်စတိတ်မှာဒုတိယနေရာကိုရရှိခဲ့တာဖြစ်ပါတယ်။အဲ့နောက်မှာတော့သူမရဲ့ပထမဆုံး professional ပြိုင်ပွဲဖြစ်တဲ့ပြိုင်ပွဲမှာအဆင့်၅နေရာရရှိခဲ့ပါတယ်။ကင်က1996မှာတော့ကာယပလမင်များအလိုချင်ဆုံးဖြစ်တဲ့ Miss Olympia ဆုကိုပထမဆုံးချိန် Miss Internal ဆုကိုရယူနိုင်ခဲ့ပါတယ်။ဒီမှာနေနဲ့အဲ့ဒီနောက်ပိုင်းတွေမှာလည်းပြိုင်ပွဲများစွာကိုပါဝင်ရှယ်ပြိုင်ခဲ့သလိုတချို့သောကာယပလမင်တွေကအနိုင်ခံရရင်လည်းတစ်ဆက်ကလေးမှငြိမ်းမခံတဲ့ပဲရှေ့ကနေဆက်ဆက်တမန်ဖြည့်ရှင်းပေးတာကြောင့်အမျိုးသမီးတူကြီးရဲ့အသေးကြော်တူလည်းဖြစ်နေခဲ့တာဖြစ်ပါတယ်။1999မှာတော့Body Flying ရဲ့အလုပ်တွေကနေအနားယူခဲ့ပြီးတော့2002ခုနှစ်မှာ Fitness လောကကိုကြောက်ခိုင်းခဲ့ပါတယ်။တမကောင်လက်ရှိချိန်မှာအသက်55ကျော်ရှိနေပြီဖြစ်ပေမယ့်အရင်လိုကျန်းမာကြက်ခန်းတဲ့ကိုယ်ခန္ဓာမျိုးကဆက်လက်ထိတ်သိမ်းထားနိုင်တဲ့ဂန္ဓဝင်တဦးလည်းဖြစ်ပါတယ်။နာမည်ကဒိုနာမိုရီအင်္ဂလန်နိုင်ငံမှာမွေးဖွားခဲ့သူဒိုနာမိုရီကတော့အလေးမသမားမဖြစ်ခဲ့တနက်ပြည့်အားကစားသမားတဦးလည်းဖြစ်ပါတယ်။တမကို1985ခုနှစ်စက်တင်ဘာလ15ရက်နေ့မှာမွေးဖွားခဲ့ပါတယ်။တမကတကဘာလုံးမှာခွန်အားကြီးစိုးပွဲကို2016မှာတစ်ကြိမ်၊2019ခုနှစ်မှာနောက်ထပ်တစ်ကြိမ်နဲ့အခြားသောစုပေါင်းများစွာကိုရရှိခဲ့ပါတယ်။ပေါင်300အလေးချိန်ရှိတဲ့အရာဝတ္ထုကြီးကိုခဏလေးနဲ့မပြခဲ့ပြီးတော့လူများကြားထဲမှာလူဘလူးဆိုပြီးတော့နာမည်ကြီးသွားခဲ့တာဖြစ်ပါတယ်။တမက2018ခုနှစ်မှာလည်းအာနိုဘရုစ်တောင်မန်ပြိုင်ပွဲမှာလေစုထက်မှန်ရရှိခဲ့ပြီးတော့ဗီဒီတနိုင်ငံလုံးရဲ့အသက်မှာဆုံးအမျိုးသမီးအဖြစ်တက်မှတ်ခြင်းကိုခံခဲ့ရပါတယ်။ကမ္ဘာစံချိန်တင်များစွာကိုလည်းရယူခံရုံသာမကယောက်ျား9ယောက်ကိုတောင်အသာလေးမှနိုင်နေသူမရဲ့ခေါ်အားဆွဲဆောင်ရေးကတော့လက်ပြားခါလောက်စရာကောင်းနေတာဖြစ်ပါတယ်။နံပါတ်ခွန်ခရစ်စတီဟော့ကင်းခရစ်စတီဟော့ကင်းကတော့ကက်ပစ်ပြည်နယ်မှာဒါရုအေဂျန်နီယာမဟာဘွဲ့ကိုရရှိထားတော့လေခရစ်စတီကသူမရဲ့ကိုလေးချိတ်ကိုရှော့ချဖို့တည်းကိုကာယလေးချိတ်ငံတွေကိုရှော့ချဖို့စိန်ခင်ခဲ့ရကနေအားကစားမဲ့တူဖြစ်လာခဲ့ပါတယ်။လေးချိတ်ငံဆောင်းလုံစင်ကအဝလွန်နေတာကြောင့်သူမအတွက်ခက်ခဲစေခဲ့ပြီးတော့သူမအနေနဲ့မထင်မဲ့ထားနိုင်တော့အောင်ပြောင်းလဲနိုင်ခဲ့ပါတယ်။ဒါကြောင့်မင်းသူမဟာအင်ဂျင်နီယာလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းမပြုတ်ခဲ့ပဲ2009ခုနှစ်မှာ professional အားကစားမယ်တူဖြစ်လာခဲ့ပါတယ်။သူမအနေနဲ့အားကစားမယ်အဖြစ်ပြိုင်ပွဲလေးကိုမှပါဝင်ချေပြိုင်ခဲ့သလိုတခြားသောအောင်မြင်မှုကိုလည်းရရှိသွားခဲ့တာဖြစ်ပါတယ်။နံပါတ်၈ဂျက်ကွယ်လိုက်ဖို့ကမ္ဘာပေါ်မှာအကောင်းဆုံးသောကာယပလမယ်တူတဲကတယောက်အပါအဝင်ဖြစ်တဲ့ဂျက်ကွယ်လိုက်ဖို့ပဲဖြစ်ပါတယ်။တမကတော့အသက်က40ကျော်ရှိနေပြီဖြစ်ပေမဲ့ပြိုင်ပွဲတိုင်းမှာအသက်ကကနန်းတစ်ခုလိုသာဖြစ်ကြောင်းသက်တည်ပြနိုင်ခဲ့ပါတယ်။တမက2016ခုနှစ်မှာကျင်းပတဲ့
နာမည်ကြီးဆုံးပြိုင်ပွဲဖြစ်တဲ့ IFBB ခြေချကုန်မှာအောင်ပွဲခက်ခဲ့ပြီးတော့အသက်45နှစ်အရွယ်ရှိတဲ့တမရဲ့အန်အောဖွင့်ရနိုင်ပွဲတစ်ပွဲဖြစ်ခဲ့ပါတယ်။တမကတော့ The Resting Championship မှာလည်းပါဝင်ရှင်ပြိုင်ခဲ့ပြီးတမရဲ့ထိုက်တန်တဲ့အရေးချင်းတစ်ခုကိုပြနိုင်ခဲ့ပါတယ်။လက်ရှိချိန်မှာလည်းကာယပလနဲ့ကြံ့ခိုင်ရေးဆရာတဦးဖြစ်ပြီးတော့တမရဲ့အတွေ့အကြုံတွေကိုအသုံးပြုပြီးတော့ကြံ့ခိုင်ရေးလေ့ကျင့်ရေးဆရာအဖြစ်တမကိုအားကိုးသူတွေကိုလူကျင်တဲ့အိမ်မက်တွေစီအရောက်ပို့ပေးနိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။တမကကိုကာယလေ့ကျင့်ကံမှာစံပြပုဂ္ဂိုလ်တဦးဖြစ်ထေရှားကြကြခဲ့သူတဦးဆိုရင်လည်းမမပါဘူး။နမကွန်ရီယုံမှုကျင်းရီယုံမှုကျင်းလို့အများကသိထားတဲ့ကိုရီးယားနိုင်ငံသူလေးဟက်ကတော့တောင်ကိုရီးယားရဲ့ကိုကာယလေ့ကျင့်ကံနေမှာလူသိများကြကြပါတယ်။တမအသက်35အရွယ်ရှိပေမဲ့များစွာငယ်နေတဲ့ပုံပေါက်ပြီးတော့အာရှကာယပလလောကရဲ့ကဏ္ဍဝင်တဦးလေးဖြစ်တဲ့ပြင်professional ပြိုင်ပွဲများစွာကိုလည်းတပွဲမှမလွတ်ဘဲဝေရောက်ရှင်ပြိုင်တယ်လို့သိရပါတယ်။သူက professional ဘဝကိုပထမဆုံးပြိုင်ပွဲမှာတင်ပထမဆုရခဲ့ပြီးတော့စုရစိတ်ပေါင်းများစွာရရှိခဲ့ပါတယ်။သူမဘဝရဲ့ကြီးမားဆုံးအောင်မြင်မှုမှတ်တိုက်တစ်ခုကတော့2013ခုနှစ်မှာသူမရဲ့ pro ဆုဖလားကိုရရှိခဲ့ပြီးတော့အနုကလစင်ယူရိုမှာလည်းဆုရရှိခဲ့ပါတယ်။တမကသူမရဲ့မယုံကြည်နိုင်လောက်တဲ့ခွန်အားနဲ့လေ့ကျင့်မှုတွေကြောင့်အရွယ်ငယ်သေးတဲ့ပြုံမရီလေးတွေရဲ့စံပြပုံကိုတူလဲဖြစ်ပါတယ်။တမကပြိုပြစ်တဲ့အသားရည်တောင်တင်းကြန့်ခိုင်လာတဲ့ body အချိုးစားတွေတမကကာယပလမယ်လို့တောင်ပြောရစရာမရှိဘဲလှပနေကြတာဖြစ်ပါတယ်။နံပါတ်10ဆယ်လီမနီဆယ်လီမနီကတော့သူမဘဝရဲ့အလိုချင်ဆုံးခန္ဓာကိုယ်ရရှိဖို့အတွက်စတရိတ်ဆေးတွေကိုအသုံးပြုခဲ့တယ်လို့ကြားသိရပါတယ်။ဆယ်လီမက်စနီကတော့ကာယပလလောကမှာနာမည်အပြည့်ရှိဆုံးသူတဦးလို့ဆိုရလောက်အောင်သူမရဲ့ခင်မောဖြစ်သူကိုလည်းတပ်ပစ်ခဲ့ပါတယ်။အဆိုပါမရိန်ဖွဲ့ဝင်တဦးဖြစ်ခဲ့သူဖြစ်ပြီးတော့တက်သေးကထွက်ခွာချိန်မှာတော့စတီးရိုင်အလွန်ကြောင့်သုံးဆွဲကကိုကာယပလကအတောင့်တင်းဆုံးဖြစ်အောင်ပြုလုပ်ခဲ့ပါတယ်။ခင်မောဖြစ်သူကိုတက်ရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့လေနောင်တတဆက်မှာရစရာမရှိခဲ့ပင်ခင်မောဖြစ်သူကဖောက်ပြန်ပြီးတခြားမျိုးသမီးနဲ့အတူနေကဖမ်းမိတော့ကြောင့်တပ်ပစ်ခဲ့တာပါလို့ထွက်ဆိုခဲ့ပါတယ်။တမကတော့လက်ရှိအချိန်မှာခင်မောဖြစ်သူကိုတတ်တဲ့အမှုဖြင့်ထောင်ထဲမှာရှိနေစေဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့ရောဒီနေ့တင်ဆက်ပေးသွားတဲ့ယောက်ျားတွေထက်အစာပေါင်းများစွာပို့တင်มาတဲ့မျိုးသမီးတွေထဲမှာဘသူကအထမဆုံးဖြစ်မလဲဆိုတော့ကိုရောကွန်မန့်လေးမှာရေးပေးသွားကြပါအောင်နော်ကျမတို့ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ထားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်